မားလုံးမဲ့မင်္ဂလာပါဗျ။ပိုလွန်စတာရဲ့ပွဲချုပ်သုံးသက်ချက်စီစဉ်ရနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ညီကိုနူကတော့တနင်္ဂနွေညမှာကစားမဲ့ပရီးမီးယားလိပွဲစဉ်14ရက်ပွဲစဉ်၄ပွဲအကြောင်းဆွေးနွေးဆက်ပြေးသွားမှာဖြစ်ပါတယ်။မင်္ဂလာပါကိုယ်။မင်္ဂလာပါကြီးတေ။ဟုတ်ကဲ့ဒီတနင်္ဂနွေညမှာဒါပွဲစဉ်၄ပွဲပေါ့နော်။စောစောကဒါ6နိုင်ပွဲမှာရှင်မဲ့ကစားမဲ့ဒါ Brighton နဲ့ Sheffield ပေါ့နော်။ဒီပွဲစဉ်ကြောင့်လေးလည်းသုံးသက်ပြေးပါအောင်။ဟုတ်ကဲ့ပါ။အခုဆိုပေါ်တော့ဒီနှစ်တကူကာလကိုရောက်ခံနေပြီပေါ့နော်။ခရစ်စမတ်နှစ်တကူကာလမှာဒီပရီးမီးယားလိပွဲတွေကခက်ဆက်စိတ်ကစားနေတယ်။ဒါပေမဲ့အခုလာမဲ့ဒီညပွဲတွေပြီးသွားပြီပေါ့နော်ဒီဂျာရက်ကတော့ဒီကာရာဘောင်ဖလားပွဲတွေပြန်လာမယ်ပြီးတော့မှဒီဘောက်စင်ဒေးဆိုပြီးတော့နောက်တစ်ပတ်ဆက်နေပေါ့နော်နောက်တစ်ပတ်ဆက်နေမှာဘောက်စင်ဒေးဆိုပြီးတော့ပွဲတွေစတိုက်ကစားမယ်အဲဒီလိုအချိန်မှာတော့ဒီအသင်းကြီးတွေကတော့တိတ်ပြီးတော့ပြဿနာမရှိဘူးပေါ့နော်အဓိကတော့အသင်းငယ်တွေအထူးသဖြင့်ဒီတမ်မစင်အဲတိုက်ပွဲဝင်နေရတဲ့အသင်းငယ်တွေကတော့တော်တော်လေးကိုဒီကြားကန်ရတဲ့ကာလပေါ့နော်ဒီကိုယ့်ရဲ့အကောင်းဆုံးလူစင်းတွေကိုပွဲတိုင်းကိုထုတ်သွင်းနိုင်ဖို့တိတ်အဆင်မပြေဘူးအခုကမ်ဘယ်ရှက်ဖီးယူနိုက်တက်ဆိုရင်ကြာတာပြေးညကမှပေါ့နော်ဒီမန်ချက်စတာယူနိုက်တက်နဲ့အင်္ဂလန်ဘက်ကစားခဲ့ရတာအခုအဝေးဘက်ပွဲတနင်္ဂနွေညအစောဆုံးပွဲဖြစ်အဝေးဘက်ပွဲမှာကစားမှဆိုတော့ရှက်ဖီးယူနိုက်တက်တွေကတော့ပို့ပြီးတော့ဆိုးလာနိုင်ပါတယ်အဓိကတော့ဒီเชฟยูไนเต็ดကရလက်ကလည်းစိုးနေတယ်အခုလောလောဆယ်ဒီပွဲဆက်ကလည်းများနေတယ်ဆိုတော့သူ့အနေနဲ့ဘယ်လိုကစားမလဲပေါ့နော်အဓိကသမားတွေကိုဆက်သုံးမလားဒါဆိုရင်ပွဲတော့နည်းနည်းပန်းနိုင်မယ်ဒါမှမဟုတ်အရန်နေတဲ့ဒီအဓိကသမားတွေကိုမျှသုံးမလားဒါဆိုရင်တော့ဒီအသင်းရဲ့ရလက်ပေါ့နော်အသင်းရဲ့ဟန်ချက်ကဘယ်လန့်စ်ကမျက်မှတ်ဖြစ်လာနိုင်တယ်ပေါ့နော်အဲ့ဒီပြဿနာတွေကိုဒီနီးပြခရစ်ဘိုက်တာဘယ်လိုဖြေရှင်းမလဲပေါ့နော်ဒါကတော့ဒီဘက်မှာစောင့်ကြည့်တဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်ဟုတ်တယ်ကို Brighton နဲ့တော်တူရမှာဆို Brighton လည်းအခုလောလောဆယ်တောင်သူကလည်းနည်းနည်းလေးပြန်ပြီးတော့ခြေတက်လာတယ်ပြောလို့ရအောင်နော်ဒါဒီပြီးခဲ့တဲ့ဘက်ကတော့ဒါဖူဟန်ကိုတည်ရကစားလာတယ်။ရှယ်ဘီကတော့ခုနပြောသူဂျာရက်မှာပဲသူက United ကိုရှုံးလာတော့နောက်ထပ်ရှုံးမတော့ဘဲကြုံတွေ့တာလည်းဆိုတော့သူ့အနေနဲ့ဖိအားတွေကပိုများလာပြီပေါ့နော်။ပြီးတော့ခုပွဲချက်တွေကလည်းတဖြည်းဖြည်းများလာပြီဆိုတော့ဒီရာသီမှာအထူးသဖြင့်ပြောမယ်ဆိုလို့ကျ Premier League မှာဒဏ်ရာရကစားသမားတွေကနည်းနည်းလေးများများလာတော့เนาะသူကဒီအသင်းငယ်တွေဆိုလည်းဒဏ်ရာရနည်းနည်းလေးတွေများလာတယ်ဒီအသင်းကြီးတွေဒီတိုင်းပဲပေါ့နော်ဒါပေမဲ့အသင်းကြီးတွေကြတော့သူတို့ဘက်ကကြတော့ဘယ်လိုမှနောက်ဒီအရင်က background ညာနည်းနည်းတောင်းနေဆိုတော့မျှသုံးလို့ရမယ်အသင်းငယ်တွေကြတော့ခုလိုပွဲချက်ဒီပေါ့နော်ဒီ Christmas Gala ပွဲချက်ရောက်လာတဲ့အချိန်ကမှဒီဒဏ်ရာပြဿနာတွေရောရလက်ပိုင်းမထိခိုက်ဖို့အတွက်ဟိုဒီအဓိကကစားသမားတွေထုတ်သုံးရမယ်ဆိုရင်လည်းပွဲရတယ်ပန်းနိုင်ကြီးရှိရဆိုတော့ဘယ်လိုပဲဟိုအသင်းငယ်တွေကပို့ပြီးတော့အသင်းကြီးတွေပို့ဖိအားများလာတဲ့ကြာဒီChristmas ကလာလို့တုံးသက်လို့ရပါတော့ဒီ Brighton ကိုသူတော့ကစားရမယ်ဆိုတော့ Sheffield နေနေတော့ကျွန်တော်တင်မလွယ်လောက်ဘောเนาะဘယ်လိုဆိုသူ့ရဲ့စိတ်တက်ပိုင်းကနည်းနည်းလေးအောက်ဆုံးပိုင်းအောက်ဆုံးကျနေလို့တော့ပြောလို့ရတယ်ဒီ United နဲ့ပွဲမှာတော့ဒါ 3-2 ကိုနဲ့သူ့နေနေတော့ပြန်လာနိုင်ဖို့တော့နှီးစက်ခဲ့မယ်ဘယ်လိုပဲပြီးတော့ရှုံးသွားပြီဆိုတော့ Brighton နဲ့ပွဲအဝေးဝင်းတော့ကျွန်တော်ကတော့ Sheffield မလွယ်လောက်လို့ထင်တယ်ဟုတ်ကဲ့ပါဒီ Brighton အသင်းကြောင့်ပြောမှဆို Brighton ကပြောမှဆိုတော့သူ့ရဲ့ခြေစွမ်းနဲ့သူရနေတဲ့ရလက်ကတိတ်ပြီးတော့ဒီမမျှတောက်လို့ထင်တယ်ပေါ့နော်အဓိက Brighton ခြေစွမ်းကကောင်းတယ်ဒါပေမဲ့ရလက်ကထင်တော့မကောင်းဘူးအခုဆိုရင်ဒီအမှတ်ပေးစရာအဆက်ဆက်ဆောင်နေရဆိုတန်းဆက်စုံနာကတ်နေတယ်ပေါ့နော်ဒီတပွဲတလေလေးအတိမ်းဆုံးဖြစ်တာနဲ့တန်းဆက်စုံတွေကိုရောက်သွားနိုင်တဲ့အနေအထားမျိုးအဓိက Brighton အဓိကအနေချက်ကတော့အခုအိမ်ဝင်ပွဲတွေပေါ့နော်အိမ်ဝင်ပွဲတွေမှာဒီအမှတ်ရတဲ့ပွဲတွေမှာမရဘူးအမှတ်ပြေဆုံးရှုံးတဲ့မဆုံးရှုံးတဲ့ပွဲတွေမှာအမှတ်ပြေဆုံးရှုံးတယ်ဥမာဒီဆောက်တဲ့နဲ့ပေါ့နော်ဒီနောက်ဆုံးကစားခဲ့တဲ့အိမ်ဝင်ပွဲစမှာဆိုတော့ဆောက်တဲ့နဲ့ 1-2 နဲ့ရှုံးနေခဲ့တယ်အဲကိုကဒီဆောက်တဲ့နာအတာကြီးကကစားနေတော့မှန်တယ်ဒါပေမဲ့ဒီပွဲပြီးမှတော့2-2နဲ့အမှတ်ပြေဆုံးရှုံးခဲ့တယ်အဲဒီရသည် Brighton အိမ်ခွင့်ကလည်းထင်တော့မကောင်းသေးဘူးပေါ့နော်သူတို့ကဒီအိမ်ခွင့်နဲ့ဆိုင်အဝေးခွင့်မှာပို့ပြီးတော့အမှတ်တွေရနေတယ်နိုင်ပွဲတွေလည်းအဝေးခွင့်မှာပို့ပြီးတော့ရတယ်ပေါ့နော်အခုရင်ဆိုင်အမှတ်က Brighton နဲ့ဆိုတော့သူတို့ဒီလိုပွဲမျိုးမှာမှအနိုင်မကစားဘူးဆိုရင်ဒီတမ်းမစင်ရဲ့အတွက်တော့သူတို့ကရုန်းကန်ရလာနေတယ်ပေါ့နော်အဲ့တော့ဒီ Brighton ဘက်ကကြည့်မယ်ဆိုရင်လည်းဒီပွဲအရေးကြီးနေတယ် Sheffield United ကကြည့်မယ်ဆိုရင်လည်းသူတို့အတွက်ဒီတန်းပွင့်ပေါ့နော်ဒီအလှည့်ပြောင်းဖြစ်လာနိုင်မဲ့ပွဲမျိုးကိုဒီလုံးဝရှာဖွေရမယ့်အနေထားရောက်သွားပြီပေါ့နော်နှုတ်မဝင်ဒီတန်းပွင့်အလှည့်ပြောင်းကာလောက်ရှာရင်ရှာရင်နဲ့နောက်ဆုံးဒီလက်လမ်းမမြူတဲ့အနေထားတွေရောက်သွားနိုင်တယ်ပေါ့နော်အဲ့တော့ဒီတက်နေသမားတို့အစောဆုံးရောက်ရှာဖွေရမယ်ဒီလိုပွဲမျိုးမှာရှာဖွေနိုင်ရင်တော့သူတို့တက်ပိုကောင်းတာပေါ့နော်အဲ့တော့ဒီ Brighton အတွက်ကော Sheffield United ပွဲအတွက်ကောဒီပွဲကတော်တော်အရေးပါနေပါတယ်ဟုတ်ကဲ့ဒီ challenge တွေပြင်ကြည့်မယ်ဆိုရင်တော့ Sheffield ကဒါနောက်ဆုံး Premier League 10ပွဲပေါ့နော်အဝေးခွင့်10ပွဲတော့ရှုံးတာတယ်ပြီးတော့ဒီ Brighton ကလည်းဒီအိမ်ဝင်10ပွဲပေါ့နော်အော်တော့ Premier League အင်္ဂွေ7ပဲမနိုင်တော့ဆိုတော့နှစ်သင်းလုံးကတော့အင်္ဂွေကလည်းအင်္ဂွေကတော့လည်းမရှိဘူးဟိုကောင်ကလည်းအဝေးဝင်အောင်ဆိုတော့လိုပဲပြီးတော့ဒီပရီသင်းကတန်းနေပွိုင်ပေါ့နော်အခုနကပြောတန်းနေပွိုင်ယူသွားမလဲပေါ့နော် Brighton ကလည်းအခုလောလောဆယ်အခုပြောအရန်ကောင်းရင်းလည်းမဟုတ်သေးတော့သူလည်းအင်္ဂွေကစားမှာဆိုတော့သူလည်းအမှတ်လိုသေးတဲ့အနေထားဆိုတော့ Sheffield နဲ့တွေ့ရမှာ Sheffield ကလည်းခုနတန်းသင်းတော့အတွင်လုံးဝကြောက်နေတာဆိုတော့သူလည်းဒီပုံရလက်ကောင်းနေရဖို့အတွက်ဒီ Brighton နဲ့ပွဲကသူလည်းအရေးကြီးရဲဆိုတော့နှစ်သင်းလုံးအတွက်အရေးကြီးတဲ့ပွဲကနည်းနည်းတော့အကျိတ်နဲ့ရှေ့လာနိုင်ပါတယ်ဟုတ်ကဲ့ပါဒီပွဲနဲ့ပတ်သက်ပြီးတော့ကြေးတွေထားကိုပြောရမယ်ဆိုရင်တော့ဒီ Brighton သင်းကတော့မူလဖွင့်လှစ်ထားတဲ့တ
တစ်ပေါင်း80ကနေပြီးတော့တစ်ပေါင်း50ဖြစ်လာပါတယ်ဂိုးပုံကြီးကလည်းနှစ်အနှုတ်30ကနေပြီးတော့နှစ်အနှုတ်40ဖြစ်လာပါတယ်ဒီ Brighton အကျိုးပေးမှုတစ်ပေါင်း50ဆိုတော့ခုနငါညီပြောထားတယ်ပေါ့နော်ဒီ Brighton က Lee England ဆက်ပွဲဆက်ကိုနိုင်ပွဲပြောင်းနေတယ်ဒီဘက် Sheffield United ကလည်း Lee away ခွင့်10ပွဲဆက်ရှုံးပွဲကြုံထားတာပေါ့နော်အဲ့တော့ဒီအနေထားမှာတစ်ပေါင်း50ဆိုတော့ကြည့်ရတော့မျှတယ်ပေါ့နော်ဒီ Brighton အနေနဲ့ Brighton ဘောရီယူမယ်ဆိုရင်လည်း50လောက်ပဲရနိုင်တဲ့အခြေမျိုးပေါ့နော်ဒီ Sheffield United ဘောရီယူမယ်ဆိုရင်လည်း50ဆုံးရှုံးရနိုင်တဲ့အနေထားမျိုးပေါ့နော်အဲ့တော့ဒီဒိုင်နေရတော့ဒီ50နဲ့ပေါ့နော်နည်းနည်းလေးဒီအော်ကြီးဟာတာတော့ဗောနော်အဲ့တော့ကိုကတော့ဒီဘက်မှာတော့ Brighton ပြန်ပြီးတော့နိုင်ဘွေးယူမယ်လို့ထင်တယ်အနည်းဆုံးပြား90ရမယ် Brighton body ကိုပဲအကြိုက်တွေ့မိပါတယ်ဟုတ်ကဲ့ကျွန်တော်မြင်ရဆိုလဲအင်ဂွင်းဖြစ်တဲ့ဒီ Brighton လောက်ပဲအားတာနိုင်တယ်ဆိုကျွန်တော်လည်း Brighton ကိုပဲကြိုက်မိပါဟုတ်ကဲ့ဗောဟုတ်ကဲ့ဒီနောက်ထပ်ပွဲစဉ်တစ်ပွဲဗောနော်ဒီ၈နှစ်၄၅မှာရှင်မင်္ဂလာမယ်ဒါအတော့ပွဲနည်းနည်းကောင်းတယ်ဗောနော် Tottenham နဲ့ Leicester ဒီပွဲစဉ်ကြောင်းလေးလည်းသုံးသပ်ပေးပါဦးဟုတ်ကဲ့ဗောဒီနှစ်သင်းစလုံးကတော့ပြီးခဲ့တဲ့ဂျာယက်ဗောနော်ပြီးခဲ့တဲ့ဂျာယက်မှာရလဒ်တွေတည်တည်ဆိုးခဲ့တယ်ဒီ Tottenham ဆိုရင် Liverpool ကိုနောက်ဆုံးမိနစ်ဂိုးကြောင်းဗောနော်ဒီ Firmino ရဲ့ခေါင်းလိုက်ဂိုးကြောင်းနှစ်ဂိုးတစ်ဂိုးနဲ့ရှုံးနေခဲ့တယ်ဒီဘက် Leicester ဆိုရင်လည်းအင်ဂွင်းမှာဗောနော်ဒီ Everton ကိုနှစ်ဂိုးပြည့်ရှုံးနေခဲ့ဆိုတော့သူတို့အနေနဲ့အမှတ်ပေးစရာထိပ်ပိုင်းမှာဆက်လက်ရပ်တည်ဖို့ဗောနော်ဆက်လက်ရပ်တည်ဖို့တော့ဒီဘက်ကလုံးဝကိုဒီအမှတ်ပေးရဖို့အရေးကြီးနေပါတယ်ဟုတ်ကဲ့နှစ်သင်းရဲ့ဒီအနေအထားကြီးမဲ့ဆိုတော့ Tottenham အဆင်းနဲ့နေရာမှာဒီ Leicester ကတော့အဆင်းလေးနေရာမှာသူတို့နဲ့ကွာခြားချက်ကတမတ်လောက်ပဲကွာတယ်ဆိုတော့တကယ်လို့ဒီဘွဲနိုင်တဲ့လူအားကြတော့တကယ်လို့ Tottenham နိုင်မှာမဲ့ဆို Tottenham ကတော့နည်းနည်းလေးပို့ပြီးတော့အမှတ်ပိုးရလေးမှတ်ကွာသွားမယ်ဗောနော်ဒီတကယ်လို့ Leicester နိုင်သွားမယ်ဆို Leicester ပြန်ပြီးနှစ်မှတ်အသားနဲ့အဆင်းနဲ့နေရာကိုတက်မယ်ဆိုတော့လိုပဲဖြစ်ဒီဘွဲကလည်းနည်းနည်းလေးနှစ်သင်းလုံးအတွက်အရေးကြီးလို့ပြောလို့ရတယ်ဘာလို့ Christmas ကာလာရောက်လာပြီးတော့ဒီဘွဲမှာစမပေးစရာမှာဒီရက်တည်နိုင်ဖို့အတွက်တော့ဒီအကျိတ်နဲ့ဘယ်လိုမလဲအကျိတ်နဲ့ရှင်ပြိုင်ကြမှာတည်ကြတယ်ဗောနော်လက်ရှိ Tottenham ရလက်ကတော့ဘယ်လိုပဲဖြစ် Liverpool နဲ့ပွဲတစ်ပွဲပဲရှုံးလာသေးတာဗောနော်သူရဲ့ရလက်ပိုင်းအကောင်းဆုံးနေတာမှရှင်နေသေးတယ်အဲ့ဘက်မှတော့သူတို့ဒီဘယ်လိုမလဲအကောင်းဆုံးပြန်လဲတုံပြန်သေးတယ်ဗောနော်ဒါပေမဲ့ Liverpool အိမ်ကွင်းဆိုတော့လည်းပြောဘယ်လိုမလဲကစားခတ်တဲ့ပွဲဗောနော် Anfield ကလည်းဒါဘယ်လိုပဲဖြစ် Tottenham တော့ဒီရလက်ကတော့မဆိုးအရင်မဆိုးသေးဘူးဗောနော်တစ်ဖက်က Leicester ကိုကြည့်မယ်ဆို Leicester လည်းဒီတိုင်းပဲသူကတော့ရလက်ကောင်းမလို့လို့ ਨੇ အိမ်ကွင်းမှာတော့ Everton ကိုထပ်ပြီးရှုံးသွားတယ်ဆိုတော့ Leicester ဘက်ကတော့နည်းနည်းလေးအကြဘက်ကိုရောက်နေလို့ကျွန်တော်မြင်တယ်ဟုတ်တယ်အဓိကတော့ Leicesterအသင်းကြောင့်ပြောရမှာဆိုလက်စတာကဒီယာဒီမှာအိမ်ဝင်ခြေစွမ်းကတိတ်မကောင်းဘောနော်အိမ်ဝင်ခြေစွမ်းအိမ်ဝင်မှာနိုင်ဘွဲ၃ဘွဲပဲရထားတယ်ရှုံးဘွဲရတယ်၄ဘွဲတိအောင်ရှိထားတယ်ဘောနော်အဲတစ်ဖက်ကဒီဒါပေမဲ့တစ်ဖက်ကကြည့်မယ်ဆိုတော့သူတို့ရဲ့အဝေးဝင်းစွမ်းဆောင်ရေဘောနော်အဝေးဝင်းစွမ်းဆောင်ရေတော်တော်လေးကိုကောင်းတယ်အဒီအာဆင်နယ်တို့ဘာလို့လဲဆိုတော့ဂိုးပြတ်တွေနိုင်ထားတာဘောနော်အဲ့တော့ဒီလိုပွဲမျိုးမှာအဝေးဝင်းမှာလည်းဖြစ်တယ်ပြီးတော့လည်းဒီ Tottenham ကလည်းပြန်ပြီးတော့ရုံးကမ်းမနေထားဆိုတော့နှစ်သင်းလုံးကတော့ကြည့်လို့ကောင်းမှာတေးကြတယ်ဒီ Tottenham အသင်းကြောင့်ပြောရမှာဆိုတော့ Tottenham ကတော့ဒီနီးပြတ်မော်နီကိုလက်ထက်ထုံးစံတိုင်းဘောနော်ဒီအသင်းကြီးချင်းတွေ့ဆုံမှုမှာခံစစ်ပိတ်ကစားတယ်အတိုင်မတိုက်စစ်နဲ့ပြန်ပြီးတော့ဒုက္ခပေးတယ်ဘောနော်လစ်ဗာပူးကိုလည်းအဲ့လိုကစားသွားတယ်တစ်ချိန်လုံးခံစစ်ပိတ်ကစားတယ်ဘောနော်ဘောလုံးပို့စချင်းတော်မှာဘောလုံးပတ်ဆိုင်ကုန်တော်မှာဒီ24ရာခိုင်နှုန်းလောက်ပဲရှိတာဘောနော်ဒါပေမဲ့ဒီ119တီကစားနိုင်ခဲ့တယ်ပွဲပီကန်လေးအထိဘောနော်ပွဲပီကန်လေးအထိလစ်ဗာပူးကိုဒုက္ခပေးနိုင်ခဲ့တယ်ကန်ဆိုးလို့ဘောနော်ဒီတောက်ငါဘောကနေပြီးတော့ဒီခေါင်းတိုက်ချက်ခေါင်းတိုက်ကိုပေးလိုက်ရတယ်အခုဆိုရင်သူတို့ကအမပေးသေးထေစုံကိုလစ်ဗာပူးနဲ့3မှတ်ကွာသွားတယ်3မှတ်ကွာသွားအနေထားမှာတော့တဲ့အနေနဲ့ကတော့ပြန်ပြီးတော့နိုင်ဝဲရောက်ယူဖို့လိုအပ်နေပါတယ်ဟုတ်ကဲ့ကိုဒီနှစ်သင်းရဲ့ကျွန်တော်အနေထားလေးတုံးသက်ဖို့ဟာဆိုပထမအဆုံးကျွန်တော်တော့တော်တင်ရနဲ့ထိုင်အားလို့သင်းနဲ့ဒီဘောနော်လူစီဒီပွဲတော်လူစီဘောနော်ဖိနန်ဒီပွဲတော်လူစီပြောပြခြင်းနဲ့တော်တင်ရဘက်မှာတော့ဒီလာမဲလာနဲ့တန်ကန်ကဘောနော်ဒီကစားသမားနှစ်ယောက်တော့ပဲချိန်သေးပေါ့လွဲချော်မယ်ဒီကရဘေးကလည်းဒီဆက်လက်လွဲချော်မယ်အနေထားကတော့ရာခိုင်နှုန်းများနေဆိုတော့လိုပဲဖြစ်တော့ဒီကစားသမားနှစ်ယောက်တော့ပဲတော်တင်ရဘက်ချိန်သေးပေါ့လွဲမှာဘောနော်ဒီပွဲတော်လူစီကိုပြောမှာဆိုတော့တော်တင်ရကတော့သူကတော့ပြောင်းလဲမလုပ်တော့ဘောနော်ဒီလူရင်ကလည်းလုံးဝတောင်းနေမိသားလူရင်ရဘောနော်ကိုသမားနေမှာတော့လိုရီပဲပွဲထုတ်လာနိုင်တယ်ဒီနောက်တန်းလျောက်တန်းမှာတော့ဒိုဟာတီရဲ့ဒီအဲရာဝေရဲ့အရင်တိုင်ရဲ့ဒီရူဂရီကိုလုံးရဲ့ပေါ့နော်ဒီကွင်းလက်ပိုင်းမှာတော့ဒါဟိုချန်နဲ့ဆစ်ဆိုကိုတွဲလာပြီးတော့ဒီကွင်းလက်ဒီပေါ့နော်နောက်ထပ်၃ရောက်တန်းမှာတော့ဒါမိုရာရဲ့ဒီအန်တိုပီလီရဲ့ဆွန်အောင်မြန်ပေါ့နော်တိုက်ချက်ကတော့ဒီတိုင်ဟယ်ရီကိန်းမှာဥဆောင်လာတော့ဟုတ်ကဲ့ဒီ Leicester ပေါ့နော် Leicester အသင်းကြောင့်ပြောမှာဆိုတော့ Leicester မှာတော့ဒီလုံးဝတိကျပေါ့လွှဲချော်မှုကစားသမား2ယောက်ပဲရှိပါတယ်ဒီ Amade နဲ့ဒီညာနောက်ခံလူပါရဲရပေါ့နော်သူတို့နှစ်ယောက်တိကျပေါ့လွှဲချော်မှာဖြစ်ပြီးတော့ဘယ်နောက်ခံကစားသမားဒီ Custer နေရပြီးတော့ဘဟုနောက်ခံလူဆိုရင်ကူပေါ့နော်အဲသူတို့နှစ်ယောက်ကတော့ဒီဘက်မှာပေါအောင်ဖို့မတိမညာဖြစ်နေပါတယ်အဓိကတော့ဒီဘက်မှာပေါ့နော်ဒီ Everton ရှုံးနေကြတော့ဒီပွဲပပြတဲ့ကြောင့်မပါဝင်နိုင်ခဲ့တဲ့နောက်ခံလူ event ပေါ့နော်အဲဒီဘက်မှာတော့တိကျပေါ့ပြန်လည်ပေါအောင်မှာဖြစ်ပါတယ်ဒီ Leicester အသင်းရဲ့ဒီဖြစ်နိုင်ပွဲလူစင်းပေါ့နော်ကျွန်တော်လူစင်းကိုတုံးသက်မှာဆိုတော့လက်စတာအရင်တော့ဆိုတော့ဒီပုံမှန်တိုင်းပေါ့နော်၄၄နှစ်တို့၄၃နှစ်တို့ပေါ့အဲ့လိုကစားတာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းသူတို့ကဒီဘိုးခန်းစစ်၃ယောက်တွေပေါ့နော်ဒီနောက်တန်း၃ယောက်တွေကိုပြန်ပြီးတော့၃လာတယ်အဓိကတော့
Everton လို့ပေါ့နော် Everton လို့ပဲဒီတောင်မခန်းစစ်ကနည်းနည်းဒဏ်ရာကစားသမားကြီးများလာတယ်ဒီပါဝရရတော့ပါတော့ပေါ့နော်သူတို့ကာလာရှိနားနေရတာပေါ့နော်ပြီးတော့လေဒီဘက်ကဘဲတောင်းခံလို့ပြကစားတဲ့ကတ်စတာနေကလည်းပါဝင်ဖို့မသေးမကြဖြစ်နေတဲ့ကြောင့်မို့လို့ဒီဘက်မှာတော့3 4 1 1ပုံစံနဲ့ဒီဘိုးခန်းစစ်မှု3ဟောက်ထပ်3လာနိုင်ပါတယ်ဘိုးခန်းစစ်မှု3ဟောက်မှာတော့ဒီပြင်သစ်ကလပ်ကနေခေါ်တာပြင်သစ်ကနေခေါ်တာတဲ့နောက်ခံလူ Fofa နားပေါ့နော်အဲသူကတော်တော်လေးကိုကောင်းနေတယ်ပြီးတော့သူနဲ့အတူဝါရင်နောက်ခံလူ Event ပေါ့နော်event တွေ့လာနိုင်တယ်ပြီးတော့လည်းဒီဘယ်ဘချက်မှာတော့ Christian Foods ပေါ့နော်သူကတော့အရင်တော့ဆိုရင်တော့ဒီဘယ်နောက်ခံလူဖြစ်ပါတော့တောင်းဝန်ထွက်ကစားတာဒါပေမဲ့အသက်အရွယ်အရာတိတ်ပြီးတော့ like အရှိကို like မကစားနိုင်တဲ့ခါကျတော့ဒီကသူကနီးပြ Roger နေပြီးတော့သူ့ကိုအတွင်းဘက်ကိုထည့်လိုက်တယ်ပေါ့နော်အတွင်းမှာပူလိုက်တော့ကြောင့်မလို့ဒီဘက်မှာသူတို့တော့ခံစက်တွေထွက်သွင်းလာနိုင်ပါတယ်ဒီကွင်းလေဟိုပါတော့ဝင်းဘက်တွေပေါ့နော်ဝင်းဘက်တွေဖြစ်ညာဘက်ချမ်းမှာတော့ဒီ Everton ကစားလာနိုင်ပါတယ်ဒီဘယ်ဘချမ်းမှာတော့ Justin ပေါ့နော် Justin ဆိုရင်လည်းဒီရာဒီမှာတော်တော်လေးကိုထင်ပေါ်လာတဲ့ကစားသမားပေါ့နော်ဒီအတွင်းကွင်းလေအတွင်းမှာတော့ဒီ NDD နဲ့ Tyler Mans ပေါ့နော်သူတို့နှစ်ယောက်ထွက်သွင်းလာပြီးတော့အထောင်တိုက်စစ်မှု Vardy ရဲ့အနောက်မှာ Harvey Barnes နဲ့ Madison ပေါ့နော်အဲသူတို့နှစ်ယောက်ကဒီ Vardy ရဲ့နောက်ကနေလိုက်ပါရန်ကစားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီ Leicester ဘက်ကတော့သူ့အနေနဲ့ဒီ Tottenham ရှင်နိုင်နေနေတာရှိရပါတော့ဘယ်လိုပဲဖြစ်တော့ဒီပေါ်မှာ Ricardo Pereira တို့ပါတော့ဒီပေါ့နော် Augusta နေဆိုလဲဒီပြောင်းလာပြီးတဲ့ခြေစွမ်းပြနေတဲ့ကစားသမားပေါ့နော်ဒီကစားသမားတိုင်ရအောင်ပဲမယ်လဲဘယ်လိုပဲမယ်အစားထိုးတဲ့အခု Everton တို့ Justin တို့ကဒီကောင်းနေတဲ့တော့ Leicester တို့ကတော့တုတ်တက်တော့တိတ်ပြီးတော့ဘယ်လိုပဲမယ်ပြဿနာမရှိဘူးလို့ပြောလို့ရတယ်သူသဖြင့်နောက်တန်းဘိုးနောက်ခံလူနေရာမှာလဲဒီအစ်စ်ပြောင်းလာတဲ့ Fofana လဲခြေတမ်းပြနေတော့ Leicester တော့ကတော့ဒီဟာဟိုဘယ်လိုမှာ Tottenham ကိုရှင်းလိုက်ပြန်ပြီးတော့တုံ့ပြန်နိုင်မယ့်အနေဒါတော့ရှိတယ်လို့ကျွန်တော်မြင်တယ်။ဒါပေမဲ့ဒီဘယ်လိုမှာ Tottenham ဘက်မှာတော့သွားလဲဒီ Modern War တော့နည်းနည်းလေးဒီ Full Back ပေါ့နော် Full Back တွေနည်းနည်းပြန်ပြီးတော့ချိန်ဒီအလှဲ့လဲအလှဲ့ကြပေါ့နော် Rotate လဲပြီးတုံးနေတော့ဒီဘယ်လိုမှာ Duarte နဲ့ Rico လုံးနေရာမှာလဲတခြားတွေပေါ့နော်ဒီလိုတော့ Aurier နဲ့ဒီပန်ဒေးဘီပေါ့နော်ဒီကစားသမားတွေလဲဒီပွဲထုတ်လာနေတော့ဒီဘယ်လိုမှာနီးပါးမော်ရဲဒီလူစင်းမှုပွဲထုတ်မှုမော်ရဲမှုတည်ပါတယ်ပေါ့ဟုတ်ကဲ့ပါဒီဘက်နဲ့ပတ်သက်လို့ကြီးနေတာကိုပြောရမှာဆိုရင်တော့ဒီ Tottenham နေပြီးတော့မူလဖွင့်လက်ထက် Level 80ပေါ့နော် Level 80မှာပဲညီတက်နေပါတယ်ကြီးကတော့အပြောင်းလဲမရှိသေးပါဘူးဒီဂိုပုံကြီးကလည်း3လုံးပေါင်း60နဲ့ပြီးတော့3လုံးပေါင်း80ဖြစ်လာပါတယ်ဒီလက်ရှိကြီးနေထားကိုပဲသုံးသပ်မှာဆိုရင်တော့ဒီ Tottenham အကျိုးပေးမှုကနည်းနည်းလေးပျော့တယ်ပေါ့နော်အဲဘာလို့လဲဆိုတော့ Tottenham အိမ်ကွင်းလဲကစားမှာပြီးတော့ Leicester နဲ့ဆင် Leicester နဲ့ရှင်သူတို့ကနည်းနည်းလေးအသင်းကြီးနေထားမှာပိုးပြီးတော့ရှိတာပေါ့နော်ပြီးအမပေးသေးရတဲ့မှုလဲပုံမြင့်တယ် Leicester ကလည်းနောက်ဆုံးပွဲမှာရှုံးနေခဲ့တဲ့အသင်းပေါ့နော်အဲ့လိုနေထားမှာအမှန်မဆိုတော့ဒီ1ပေါင်း60 50လောက်ထိပေးလို့ရတယ်ပေါ့နော်အဘာလို့ဆိုတော့ဂိုးနဲ့နိုင်50လောက်ရပြီဆိုမဆိုးဘူးပေါ့နော်သိပြီဒါပေမဲ့အခုက level 80ဆိုတော့ကဒီဘယ်လိုပဲနဲ့အပြည့်ရနေတဲ့ဂျီမျိုးပေါ့နော်အားလုံးကလည်းဒီဘက်မှာဒီ Morning Hour တော်တယ်ဟန်ပြန်ပြီးတော့နိုင်ဘက်ပြန်ယူလိုက်မယ်လို့အားလုံးကလည်းတွတ်မှတ်ထားမှာပဲအဲ့လိုနေထားမှာတော့ဂျီကမြင့်လို့ရတဲ့အထားမမြင့်ပဲနဲ့အခုတက်တီပေါ့ဒီဂျီပေါ့နော်အဲဒီဂျီ level 80နဲ့ဆိုတော့တော်တော်လေးပျော့ပါတယ်အကိုကတော့ဒီဘက်မှာဇုံအောက်ပေါ့နော်ဒီ Leicester Bury နဲ့ Go Out ကိုအကြိုက်တွေ့မိပါတယ်ဟုတ်ကဲ့ကျွန်တော်မြင်ရသလိုရှိရင်လည်းဒီဘက်မှာ Leicester လည်းပြန်ယုံလာနိုင်တဲ့နေသားရှိတယ်တော့ဒီဂျီနေတာဆိုကျွန်တော်လည်းဇုံအောက်ကိုပဲကြိုက်မိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီတတိယမှာပွဲပေါ့နော်ဒါကတော့ညာ7နိုင်မှာကစားမှာဒီ Manchester United League ပေါ့နော်ဒီပွဲစဉ်ကြောင်းလေးလည်းတုံ့တက်ပြပါဟုတ်ကဲ့ပါအဲဒီပွဲကတော့ဒီ Super Sunday ပွဲမှာခုနကဒီအရှိ8:45မှာကံမဲ့ဒီ Tottenham Leicester ပွဲနဲ့အပြိုင်ပေါ့နော်အဲပရိသတ်တွေတော်တော်လေးကိုဒီစိတ်ဝင်စားမှုပေးနိုင်မဲ့ပွဲမျိုးဖြစ်ပါတယ်နှစ်သင်းစလုံးကအခုနောက်ပိုင်းမှာတိုက်စစ်အာဒန်တိုက်စစ်ထမ်းမြန်နေတဲ့အသင်းပေါ့နော်အထူးသဖြင့်ဒီ Leeds United အကြောင်းပြောမှဆိုတော့ Leeds United ကဒီရာဒီမှာဒီ Rashford နဲ့ဘောင်းနဲ့ဒီ Fulham နဲ့ဒီ Tan 2တက်လာတော့မှန်တယ်ဒါပေမဲ့အဲ့ဒီတန်တဲ့တန်တဲ့အသင်းတွေတည်းတခြားစီပဲပေါ့နော်တိုက်စစ်ကိုအရန်ဦးစားပေးတယ်ကစားကွက်ကအရန်ကောင်းတယ်ပေါ့နော်ကစားကွက်အရန်ကောင်းတယ်သူတို့ရဲ့အာဏာချက်ကနည်းနည်းလေးခက်စစ်ပိုင်းလေးပဲပေါ့နော်ဒီခက်စစ်ပိုင်းကပြီးခဲ့တဲ့နေရာပြီးခဲ့တဲ့ရာဒီကသူ Championship မှာတော့အကောင်းဆုံးဖြစ်ခဲ့တယ်ဒါပေမဲ့အဲ့ဒီတုန်းကဒီအငှားနဲ့ Brighton နဲ့အငှားနဲ့ခေါ်တာတဲ့ Ben White ပေါ့နော်အဲ့ Ben White ကိုသူတို့အပိသက်ခေါ်ဖို့မရဘူးနော်အပိသက်ခေါ်လို့မရတဲ့ခါကျတော့ဒီယာဒီမှာသူတို့ရဲ့အာဏာချက်ကခံစစ်ပိုင်းဖြစ်နေတယ်။ဒါပေမဲ့တိုက်စစ်ပိုင်းအရန်ကောင်းတဲ့ကြောင့်မလို့ဒီယာဒီ Leeds United ပြည်သက်တွေကတော်တော်လေးကိုများလာတယ်ပေါ့နော်။ Leeds United ပွဲလို့ကြည့်ရတာလုံးဝကိုဒီဘောလုံးရတာအပြည့်ခံစားစီရတယ်ပေါ့နော်။အဲ့တော့ဒီပွဲမှာလည်း United ကလည်းအိမ်ကွင်းဆွမ်းဆောင်ရေးကြာစင်းတဲ့အနေထားကိုပြန်ပြီးတော့ဒီမြင့်တင်ရမယ့်အနေထား Leeds United ကလည်းနေပြကြည့် BSA ရဲ့လက်အောက်မှာအရန်ကောင်းနေတဲ့တိုက်စစ်အရန်ကောင်းနေတဲ့အသင်းဆိုတော့ဒီပွဲကလည်းတော်တော်လေးကိုစိတ်ဝင်စားစရာကောင်းလာနိုင်ပါတယ်။ဟုတ်ကဲ့ဒီ Leeds United ကိုကြည့်မယ်ဆိုလို့ချင်းကျွန်တော်ပြီးခဲ့တဲ့ရာသီက Sheffield ကိုတော့တွားပြီးတော့တတိယမှာ Sheffield လည်းဒီတိုင်းပဲတန်းတက်လာပြီးတဲ့နောက်ပိုင်းဒါတော်လေးခြေစမ်းပြတယ်ဒီဥရောပဝင်ကွင်းဒီပေါ့နော်ဆင်ကွန်နိုင်လောက်တဲ့အထိကိုဒီပြောပါမယ်ခြေစမ်းပြနိုင်ပြီးတော့မတန်းလေးပြန်ကြွားသွားတဲ့အနေထားဆိုတော့ဘယ်လိုဖြစ်ဒီရသည် Leeds United ရဲ့စွမ်းဆောင်ရတာနည်းနည်းလို့အတိမတ်ပြောရမယ်ပေါ့ပြီးခဲ့တဲ့ပွဲတော်ကဆိုလည်းဒါ Newcastle လို့အသင်းကိုတော့
Faidugo ne tai thare che twan so tor le do lo ba mai to tat la le lo pyo le ba no united ga le di aim win so lo shin ya lat dia tor le so ni de tu ga lo da pi ke away win so lo shin no united ya lat kaung da ba no aku le away win nai wa de kwe sheffield united ne away win ga da ka ya de 3-2 go ne that nai na so lo ba pye united ga lo away win aim win na thae away win po kaung ne lo do je bwa tong tat lo ya ni da ba no aku le a ma pe dia thai pa ne ne le pyan tat la bi so lo christmas pwe jet ga la ma aku that pi lo li ne twei de so lo di united ga le aim win so ni de chain di shei ba ma li ga le ne ne che twan tat ne chain so aim ဝင်မှာဒါ United ဘလို့အမှတ်ယူမလဲပေါ့နော်ဒါကတော့တစ်ချက်နည်းနည်းစောင့်ကြည့်ရမှာဟုတ်ကဲ့ပါအဲဒီ Lee United နဲ့ဒီ Manchester United ပေါ့နော်ဒီ United နဲ့ဒီ Lee United ကတော်တော်လေးဟိုဒီအရင်တော့ဆိုရင်တော့တကယ်ကိုအစင်လာပြိုင်ဘက်တွေပေါ့နော်အစင်လာပြိုင်ဘက်တွေ Lee United ကအဲတုန်းကအရန်ကောင်းနေတဲ့အချိန်ပေါ့နော်ဒီ Matt Vidugar တို့ Harry Kewe တို့ဒီ Alan Smith တို့ပေါ့နော်အဲ့လိုခေတော့ဆိုတကယ်ပြိုင်ဘက်ဟောင်းနေပေါ့နော်အခုပြီးတော့လဲဒီနောက်ထပ်ထူးခြားရတာဘာလဲဆိုတော့ Lee United ကိုဥဆောင်လာမဲ့နေပြကြည့် BA စားပေါ့နော်အဲနေပြကြည့် BA စား Argentina လိုမျိုးပေါ့နော်သူကတော့လွန်ခဲ့တဲ့ရှင်းထင်းကဒီ Europa League မှာပေါ့နော် Europa League မှာ Bilbao အသင်းနေပြဖြစ်နေဒီ Old Trafford ကိုရောက်လာပြီးရဲ့နောက်ပိုင်းပေါ့နော်အခု၈နှစ်အတွင်းပေါ့နော်ဒီပရမာသောကြေပြဒီညမှာအိုးတဲ့ဘုတ်ကိုပြန်လာမှာဖြစ်တယ်အဲ့ဒီ၈နှစ်လွန်ခဲ့တဲ့၈နှစ်တော့ပွဲတော်ကသူကဒီဘီဘောင်နီးပြဖြစ်နေဒီ United ကိုပေါ့နော် United ကိုယူရိုပါလီကနေပြီးတော့ဒီထွက်ခဲ့ရတဲ့နီးပြပေါ့နော်အခုတကြောပြန်လာပြီဆိုတော့ဘလို့ရလက်တွေရောက်နိုင်မလဲပေါ့နော်ဒါတော့လို့စိတ်ဝင်စားတာကောင်းနေတယ်ဒီနီးပြကြီးဘီယာသာဆိုတာကလည်းဘောလုံးလောကမှာလူယိုသေးရှင်ယိုသေးနီးပြပေါ့နော်တကယ်အခု Guardiola တို့ဘာလို့တော့မှာဒီ BS ကိုအရင်က respect ထားတယ်ပေါ့နော်ရေးသားမှုထားတဲ့သူ့ရဲ့အဲသူရဲ့အကြိုက်ဆုံးနီးပြားဒီ BSR ဆိုတာကလည်းအများကြီးလိုလိုဖွင့်ရထားတယ်အခုဒီဘက်မှာလည်းသူရဲ့နီးပြားတွေကိုပြန်ပြီးတော့ထပ်ပြီးကြည့်ရအောင်ပဲပေါ့နော်အဲ့တော့ဒီ social ရဲ့နီးပြားက BSR ကိုကြော်ဖြတ်နိုင်မလားပေါ့နော်ဒါတော်တော်လေးကိုစောင့်ကြည့်နေတဲ့ကောင်းတဲ့ကိစ္စဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့တည်းရဲ့အနေအထားလေးပေါ့နော်တုံးသက်ပါကျွန်တော်ကဒီနေ့တည်းရဲ့ထူးခြားချက်ကိုပြောပြခြင်းနဲ့ထူးခြားချက်တွေမှာတော့ဒါ United ကတော့နောက်ဆုံး Premier League 6ပွဲမှာ5ပွဲထိနိုင်ရရှိလာတယ်ပြီးတော့ဒီ Lee United ကလည်းနောက်ဆုံး3ပွဲမှာပေါ့နော်သူကခန်းစစ်ကတော့ဒီနည်းတော့ဖတ်ကိုပေးတာတော့ Lee United ခန်းစစ်ကတော့နည်းနည်းလေးပေးကိုများနေတယ်ဘယ်လိုပဲဖြစ်သူကတိုက်စစ်ကတော့နည်းနည်းထက်မြက်နေတယ်ဆိုတော့ခန်းစစ်ကပေးကိုများနေတာတော့ပြဿနာတော့အသိမရှိဘူးနော်ဘယ်လိုပဲဖြစ်အနိုင်ရလက်တရာနည်းနည်းလေးဒီပုံများနေတော့ Lee United တော့တော့အဆင်ပြေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒီ United အသင်းကြောင့်ပြောမှဆို United ကဒီရာဒီမအောင်လို့သိရတဲ့အတိုင်းပဲအင်းအဝေးကွန်းမှာတော့အရန်ကောင်းတယ်အခုတော့အဝေးကွန်းပွဲလိုက်နိုင်ထားတယ်ပွဲလိုက်နိုင်တော့အဝေးကွန်းမှာတိုက်စစ်ကလည်းကောင်းတယ်ပေါ့နော်ဒါပေမဲ့အင်ကွန်းမှာတော့အရန်ကိုဆိုးနေတယ်အင်ကွန်းမှာတိုက်စစ်ကစုစုပေါင်း3ဂိုးပဲသွင်းထားနိုင်သေးတယ်နောက်ဆုံးကစားခဲ့တဲ့အင်ကွန်းပွဲစဉ်မှာလည်းမန်ချက်စတာဒါဘီပေါ့နော်အဲ့ပွဲမှာလည်းဒီမန်စီးတီးကိုဂိုးမသွင်းနိုင်ဘဲနဲ့ဂိုးမရှိသေးကြခဲ့တယ်ရထားတဲ့သွင်းဂို3ဂိုးထဲမှာ2ဂိုးကပယ်နယ်တီသွင်းဂိုးတွေပေါ့နော်ချန်နယ်တစ်ခုကပဲ open play ကနေသွင်းခဲ့တာဆိုတော့ဒီပွဲမှာတော့ဒီ United အနေနဲ့အဲ့ဒီဆိုးရတဲ့မှတ်တမ်းတွေကိုလုံးဝချေပြတ်နိုင်မှုလိုအပ်နေတယ်နောက်မို့ရင်ဒီအခုလိုမျိုးပွဲဆက်ကာလမှာအမပေးစရာထိပ်ပန်းကိုတက်ရောက်နိုင်မှုအခွင့်အရေးလက်လွတ်ရနိုင်တယ်ပေါ့နော်လီယူနိုက်တက်ဘက်ကိုကြည့်မယ်ဆိုရင်လေလီယူနိုက်တက်ကခုနပြောရသလိုပဲတိုက်စစ်ကအရန်ကောင်းတယ်အထူးသဖြင့်သူကဒီတိုက်စစ်ဆင်ရမှာပေါ့နော်တိုက်စစ်ဆင်တာမှာလမ်းကြောင်းအဲဘောလုံးလမ်းကြောင်းခင်းပေးတာတွေကအရန်ကောင်းတယ်ပေါ့နော်ဒီတောင်မန်တွေကတစင်ခင်းပေးတာတွေကကောင်းတယ်အဓိကတော့ခန့်စစ်ပိုင်းနည်းနည်းလေးအားနည်းနေတယ်အဲတိုက်စစ်ပိုင်းကလည်းအဆုံးသက်ပေါ့နော် finishing ပိုင်းနည်းနည်းလေးအားနည်းတယ်အဲအထူးသူတို့ရဲ့ဒီတိုက်စစ်ဆင်မှုကအရန်ကောင်းလို့သာပေါ့နော်ဂိုးတွေကဇက်တိုက်ရနေရပေါ့နော်ဥပမာဒီ Everton နဲ့ပွဲမှာဆိုရင်လည်းအဲတကိုးပဲရတော့မှန်တယ်ဒါပေမဲ့လုံးဝကိုတောက်လျှောက်ကိုဖိကားပေါ့နော်တောက်လျှောက်ဖိအားပေးနေတာဆိုဒီဘက်မှာလည်းယူနိုက်တက်ကိုအပြန်လှန်ဒီလီယူနိုက်တက်ကပေါ့နော်အပြန်လှန်ရှင်ကစားနိုင်မှာတေးကြတယ်အဓိကအဲယူနိုက်တက်ခံစဲလီယူနိုက်တက်ရဲ့ဒီတိုက်ဆက်ကိုထိန်းနိုင်မလားပေါ့နော်ဒါတော်တော်လေးကိုစိတ်ဝင်စားစားကောင်းပြီးတော့လီယူနိုက်တက်ယူနိုက်တက်ရဲ့ခံစက်ကလည်းဆိုးရနေတဲ့အတွက်ကြောင့်မို့လို့ဘလို့လာမလဲပေါ့နော်ယူနိုက်တက်ကဒီရှက်ဖီးယူနိုက်တက်လိုတိုက်ဆက်တိတ်မကောင်းတဲ့အသင်းမျိုးကတော့နှစ်ကိုးပြေးထားတာပေါ့နော်အဲ့တော့ဒီဘက်မှာအဲလီယူနိုက်တက်ရဲ့တိုက်ဆက်ကိုမယ်ယူသိမ်းပေါ့နော်ဘလို့ထိမ်းလဲပေါ့နော်အဲဒါလည်းစိတ်ဝင်စားစားကောင်းနေပါတယ်ဟုတ်ကဲ့ဒီနေ့တင်းရဲ့အနေထားလေးသုံးသက်ပေါ့ပါကျွန်တော်ကတော့အဲ့တဲ့လီယူနိုက်တက်ပေါ့နော်ဒီပွဲတော့လူစင်းနဲ့ဒန်လူစင်းပဲပါတင်တယ်ဒန်လူစင်းမှာတော့အဲ့ဒီပေါ့မယ်လီယူနိုက်တက်ဘက်မှာတော့ကိုရှဲဒီလော်ရန်ဒီရဲ့ဒီဘာရာဒီရဲ့ဖော်ရှိုးရဲ့ပေါ့နော်ဒီကစားသမား၄ယောက်ကချိန်တယ်ပေါ့လေကျန်ကစားသမားတွေကတော့နည်းနည်းပြောရမယ်အင်ပြားပြီးရှိနေပါတော့ဒီပွဲတော်လူစင်မှာတော့နည်းနည်းလေးတော့ပြောရမယ်သူကတော့ဒါကတော့နေပြပြရဲ့စာရဲ့ပွဲထုတ်မှုမှာမူတည်တယ်ဖြစ်နိုင်ကြီးလူစင်ကတော့ဒါကိုသမားနေရာမှာတော့ဒါမက်လစ်ဆာပေါ့နော်ဒီသူကတော့4-1-4-1ဒီကစားကွက်နဲ့ကစားတာပေါ့နော်ဒီ United ကဒီ၄ယောက်တန်းခံစင်မှာတော့ Dallas ရဲ့ Arlen ရဲ့ဒါ Kopa ရဲ့ Elioski ရဲ့ဒီ Queen နဲ့တယောက်မှာတော့ဒါ Philip ပေါ့နော်နောက်ထပ် Queen နဲ့၄ယောက်မှာတော့ဒါ Robin ရဲ့ Rodrigo ရဲ့ Clich ရဲ့ဒီ Harrison ရဲ့ပေါ့နော်တိုက်စစ်ကိုတော့ Van Foe ပဲဦးဆောင်လာနေပါလားဟုတ်ကဲ့ပါဒီ United အသင်းကြောင့်ပြောမှာဆိုတော့ United မှာဒီဘွဲကိုသိ
တေချဘလွှဲချော်မှာတော့နောက်ခံလူမတ်ဂိုဆိုလူဂျူပေါ့နော်အဲသူကအဲဒိုင်ယာမရဘူးဆိုရင်လည်းပေါင်တယ်ပေါ့တိတ်ပြီးတော့မရှိကြတာမှမဟုတ်ဘူးနော်အဲ့တော့ဒီအဓိကနောက်ထပ်တိုက်စစ်မှုပေါ့နော်အဲတိုက်စစ်မှုကာဗွန်တွေကတော့ဒီဘက်မှာပေါင်တယ်ပေါ့မတိမကြဖြစ်နေပါတယ်ကျန်တဲ့လူတွေကတော့လူပြည့်အင်ပြည့်အပြည့်ဖြစ်နေတာပေါ့နော်အဲလူနဲ့တဲ့ဒီ United ပေါ့နော်ဒီမန်ယူသင်းရဲ့ပေါ်ထက်လူစင်းကိုခံမှန်းမှာဆိုရင်တော့ဒီဘက်မှာတော့အပြောင်းလဲတွေတနေ့ဘဝရှိလာနိုင်တယ်အထူးသဖြင့်ပြီးခဲ့တဲ့Sheffield United ပွဲတော်ကလူစင်းကိုအပြောင်းလဲပြုတ်လို့လာနိုင်တယ်ပေါ့နော်ကိုယ်တော်နေရာမှာတော့ဒီဂီယာပြန်ပြီးတော့ပါလာနိုင်တယ် Sheffield United နဲ့ပွဲမှာဒီလူငယ်ကိုယ်တော်ပေါ့နော် Henderson ပါဝင်ခဲ့တယ်ပုံမှန်အားဖြင့်ဆိုရင်လည်းဒီ Henderson ကဂျားပွဲမှာပါပြီဆိုဒီလူပွဲမျိုးမှာဒီဂီယာတေချာပေါက်ပြန်ပါမှာပေါ့နော်ပို့ပြီးဆိုတော့က Henderson ကအဲ့ဒီ Sheffield United နဲ့ပွဲမှာအမှားကျွန်းလိုက်တဲ့အတွက်ကြောင့်မို့လို့ဒီပွဲမှာဒီဂီယာပါဖို့ကပို့ပြီးတော့တေချာသွားတယ်ပေါ့နော်ဒီဘိုးနောက်ခံလူနေရာမှာကတော့တိတ်ပြီးတော့အပြောင်းလဲမရှိနိုင်ဘူးအဲဘယ်ချမ်းလောက်ပဲပြောင်းလဲလာနိုင်တယ်ပေါ့နော်ဒီညနောက်ကလူရောဝမ်ပီဆာကသူ့နေရာမှာရှင်မက်ကလာမှာမရှိဘူးအဘဟုခံစစ်အတွက်မှာလင်ဒီလော့ဖ်နဲ့မက်ဂွာရီသူတို့နှစ်ယောက်အတွဲကိုလည်းရှင်ဖို့အတွက်ကမက်အဘိုင်လီတို့ဘာလို့ကတိတ်ပြီးတော့အားရစရာမကောင်းသေးဘူးပေါ့နော်အဘယ်နောက်ခံလူနေရာအတွက်ပဲအပြောင်းလဲရှိလာနိုင်တယ်အပြီးခဲ့တဲ့ရှက်ဖီးလ်တို့ပွဲတော့ကဒီဘယ်နောက်ခံလူနေရာမှာတဲလက်စ်ကစားသွားတယ်ဟုတ်ဒီဘက်မှာတော့လူရှော့ပြန်လဲပါဝင်လာနိုင်ပါတယ်ဒီကွင်းလက်ဘက်မှာတော့ဒီကွင်းလက်၃ဟောက်တန်းကစားလာနိုင်တယ်ပေါ့နော်အဘာလို့ဆိုလီယူနိုက်တက်ကဒီတိုက်စစ်နဲ့ကွင်းလယ်ကကောင်းတဲ့အတွက်ကြောင့်မလို့ဒီဆိုရှယ်အနေနဲ့ဒီဘက်မှာအဲကွင်းလယ်ကိုပို့ပြီးတော့အားထားလာနိုင်တယ်ပေါ့နော်ဒီရှက်ဖီးယူနိုက်တက်ပွဲတော်မှာတော့သူကပေါ်ပါရဲ့ဒီမာတစ်ကိုတွဲသုံးသွားတယ်အခုဒီဘက်မှာတော့ဒီပေါ်ပါတော့ပြန်ပါလာနိုင်တယ်အဲအဲ့ဒီပွဲတော်ကဒီဂျာယက်ပွဲတော်ကမပါတဲ့ဖရက်နဲ့မတ်တိုမီနီပေါ့နော်မတ်တိုမီနီနှစ်ယောက်နဲ့ဒီဒီပေါ်ပါကိုတွဲပြီးတော့သုံးလာနိုင်တယ်အဲလိုဗန်ဒီဗီကတော့ပြီးခဲ့တဲ့ရှက်ဖီးယူနိုက်တက်ပွဲမှာအငှားဟိုလူစားဝင်ကစားလာတယ်ဒါပေမဲ့ခြေစွမ်းကတိတ်မပြနိုင်ဘူးပြီးတော့ဒီပေါ်ပါလေခြေသွပြနေဆိုတော့ကြောင့်မို့ဒီဘက်မှာတော့ Van de Beek ပါဝင်လာနေဘူးကတိတ်မလွယ်ဘူးဒီတိုက်စစ်မှု2ယောက်ဖြစ်တဲ့ Rashford နဲ့ Martial အတွဲအနောက်မှာဒီ Fernandes ကိုတုံးလာနိုင်တယ်ဒီလူငယ်တိုက်စစ်မှုဒီ Greenwood ကတော့ဒီဘက်မှာအရင်စင်းတော့ထက်လာနိုင်မှုများပါတယ်ဟုတ်ကဲ့ကိုကျွန်တော်ဒီနေ့သင်ရဲ့ဒီ program ဒီတရားလူစင်းနေရောဒီခြေနေလေးတော့တုံးတက်ပေါ်လာတော့ဒီနေ့သင်ရဲ့ပေါက်ကျင်းနေတာလည်းတုံးတက်ပေးပါဟုတ်ကဲ့ပါဒီဘက်မှာတော့ဒီ Man United ပေါ့နော် Man United ကမူလဖွင့်လှစ်ထားတဲ့တစ်ပေါင်း15နဲ့ပြီးတော့တစ်ပေါင်း40ဖြစ်လာပါတယ်ဂိုးပေါင်းကြီးကတော့တော်တော်အနှုတ်30မှာပဲညီသက်နေပါတယ်ဒီဂိုးပေါင်းကြီးချေးပြင်းလာလဲခုနလီယူနိုက်တက်ရဲ့တိုက်စစ်ကြောင့်ပေါ့နော်မန်ယူကဒီဘက်မှာအိမ်ကွင်းမှာတော့ခြေစွမ်းတိုက်စစ်ပိုင်းတိတ်မကောင်းဘူးဒါပေမဲ့လီယူနိုက်တက်ကဒီတိုက်စစ်ပိုင်းကောင်းမှမူကြောင့်ဒီဘက်မှာဂိုးပေါင်းကြီးကစကရဲကပြင်းနေတာပေါ့နော်၃လုံးတည်ရင်ဒီဘက်တော့၃လုံးတည်ထားတော့မပူသေးတယ်ပေါ့၃လုံးနှုတ်30ဖွင့်ထားတယ်အယူနိုက်တက်ဘော်ရီကြီးကိုမန်ယူသင်းဘော်ရီကြီးကိုကြည့်မယ်ဆိုရင်တစ်ပေါင်း40ပဲအကျော်ပြည့်နေပြော့တယ်ပေါ့နော်အဲလီယူနိုက်တက်ဘလောက်ပဲကောင်းကောင်းဒီမန်ယူဆိုတာကအသင်းကြီးပြီးတော့လည်းအိမ်ကွင်းမှာကစားမှာဖြစ်တယ်အဲ့လိုနေထားမှာဆောက်ဖွင့်ထားတဲ့မူလဖွင့်လက်ကြီးပေါ့နော်အဲတစ်ပေါင်း15ပဲကြည့်ရမျှတယ်ပေါ့နော်အခုဒီတစ်ပေါင်းလေးဆိုတာကြည့်ရတော့တော်တော်လေးပျော့တယ်အားလုံးကတော့ဒီမန်ယူသင်းတည်ချဖို့နိုင်မယ်ဆိုပြီးတော့ပြားလေးဆိုတော့အနည်းဆုံးရမယ်ပေါ့နော်အဲ့လိုတဘောမျိုးနဲ့ဒီမန်ယူသင်းကိုပဲအပိလာမတည်ကြတယ်ဒိုင်းနီယာလည်းအဲ့ဒါကိုသိရတော့ကြောင့်မို့လို့ပြားလေးစင်နဲ့မျှထားတာလို့အကောတော့ထင်တယ်ပေါ့နော်အဲ့တော့လီယူနိုက်တက်ကိုယူရင်အများဆုံးရှုံးရင်တော့မှဒီပြားလေးစင်ပဲရှုံးတော့တယ်ပေါ့နော်အဲ့တော့အကောတော့ပြားလေးစင်နဲ့အပြည့်ရမ်းမဲ့ဘွဲမှာဘော်ဒီအောက်ပေါ့နော်အဲဘော်ဒီအောက်ကိုအကြိုက်တွင်းပြီးပါတယ်ဟုတ်ကဲ့ကျွန်တော်မြင်ရသလိုချင်းလီကလည်းဒီလိုပါမယ်ဝေးဝင်းလဲလာတာဆိုမဲ့ခြေသွမ်းနည်းနည်းပြန်ကောင်းနေတဲ့နေသားမှာခြေနေထားရဆိုတော့ကျွန်တော်လည်းဒီပေါ့နော်ဘော်ဒီအောက်ပဲကျွန်တော်လည်းကြိုက်မိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီတနင်္ဂနွေညနောက်ဆုံးပွဲပေါ့နော်တနင်္ဂနွေလေးဆက်မှာရှင်မကစားမဲ့ဝက်စ်ပရွန်နဲ့ဒီဗီလာပေါ့နော်ဒီပွဲစဉ်ကြောင့်လေးတုံးသက်ပြီပေါ့ဟုတ်ကဲ့ပါအဲဒီပွဲတော့အကောင်လုံးသတိထားမိမှာပါလဲဆိုတော့ဒီ West Brom နီးပြ Sam Allardyce ပြတ်မှာတော့နီးပြအပွဲဥထပ်ပွဲပေါ့နော်ပွဲဥထပ်ပွဲဒီ Aston Villa အကြောင်းပြောမှဆိုတော့ Aston Villa ကမနေ့ကရက်ဆိုင်တော့ဒီနေ့မှာအရန်ကောင်းလာတယ်အထူးသဖြင့်ဒီခေါ်ရဲကစားသမားတွေရဲ့အသင်းမှာရှိတဲ့ဒီ Grealish တို့ပါနေပေါ့နော်ချက်ချင်းကိုအထိုင်ကျသွားတယ်ခြေစမ်းမဲ့အရန်ကောင်းနေတယ်နောက်ဆုံးကစားခဲ့တဲ့ဒီပွဲမှာပေါ့နော်သူကဒီကြာသပိတ်ညပွဲမှာပေါ့နော် Berlin နဲ့ Goal Machine တွေကြားခဲ့ပြီးမဲ့သူတို့ကလုံးဝကိုတိုက်စစ်ကိုဥဆောင်ကစားတာပေါ့နော်ဥဆောင်ကစားတာဒီပြိုင်ဘက်ကိုသမားဘန်လီကိုသမားနစ်ပုတ်လက်ဆွမ်းပြခဲ့ရတယ်ပြီးရလဲဘန်လီကိုနောက်တန်းအရန်ကောင်းနေရတဲ့ကြောင့်ဂိုမွတ်သွင်းနိုင်ခဲ့တာပေါ့နော်အဲပုံမှန်အပြည့်ဆိုတော့အဲ့ပွဲမှာလဲဗီလာခြေသွမ်းပြနိုင်ခဲ့တယ်လို့တမန်မှာဖြစ်ပါတယ်အဲ့တော့ဒီဘက်မှာလဲအဲဝက်စ်ဘရွန်ကအိမ်ကွင်းဖြစ်ပေမဲ့သူကခန်းစစ်ကစားလာနိုင်တယ်အဲ့တော့နောက်ထပ်ခန်းစစ်မှာလဲအသင်းအသင်းကိုအက်စတရိုဗီလာဘလို့ထိုးဖောက်မလဲပေါ့နော်အဲဒါဒီညနောက်ဆုံးပွဲရဲ့အသက်ဖြစ်ပါတယ်ဟုတ်တယ်ကိုဝက်စ်ဘရွန်ကတော့ဒါပြီးခဲ့တဲ့ဒီပေါ့နော်မန်စီးနဲ့ပွဲမှာဒါအသေးကစားနိုင်ခဲ့တဲ့နီးပြဒီပြောမယ်ဘီလီကိုတော့မှထုတ်ပြီးတော့မှအခုလက်ရှိဆန်လာတိုက်ကိုခန့်တာခန့်ရထားတယ်ဆိုတော့ဘလိုပဲဖြစ်နီးပြအသေးရဲ့ဒီပထမဆုံးပွဲမှာဒါဗီလာကိုဘလိုရှင်မဲ့ပေါ့နော်ခုနအခုပြောခဲ့လို့ပဲဒီဗီလာကလည်းရလက်တွေပြန်ပြီးတော့ကောင်းနေတဲ့အနေထားမှာဒါဂရီလစ်လည်းတော်လေးခြေသွမ်းပြတယ်ပေါ့နော်ဒီတိုက်စစ်ကလည်းဒီဝက်က
macchina o bong, le chiede un piano, però, sai, c'è la mia trasi, che io vado, macchina o le chiede, o bilai, blu, mettia di, o lunare, o tonne doni da pilare, pilo di, chasia collide, pagliero bong, solution, le chiede un piano, lo vedi, pila, bagaro, poste, yalade, poste, sound, e lo polia, o no, o smora da, o le chiede, i piatti, e promuovo, o ma, ingue, la gara, metro, la fila, o gono, shin, la shinga, la nana, di chiama. Dicaro di Bomo Alonso Junior di Wasbron di Biate Sam Latice Bono. Di England Libia Hongi di Tua Bono, a Trollu, Nemegia Balesro, a Premier Lima Tucane, a Long Tamasin Pudi Bono, Tucane, San Alan Boro, Demu Cangere, a Lumbe, Kulumbe, di Jadi Chapia Cala Bono, Jadi Chapia Cala Madi, a Chene Sone, Demu Tua Wenkine, Wenkamio, Jadi Goma, Tamasin, or Chuda Nangere Bono, Ever Dano Bola Tucane Bude, a Tua Nazo, Natasha, now by Bono, who di Web Tama. Di prima di mappia video temp tempio polar abono. Allora di bama tu di ta was mo tamasin o di usonam labono. Di ero tamasin usonam so tua suji bono. Abu suji bonus ka pongna tano yamaso tu da gala dro mamosa cone. Was mo baga chimaso le di samala dice di record bono. Di madano chibido canke a guarda tene. Poma bezono rasmo a hulo de. Amabeza a sensa conia jauni are. Di chef united being tu a tansin abu chini miado bono. ဒီဝါစဖုန်းတင်တဲ့ကတော့ဒီပြန်ပြီးတော့ဂျုံကစားနိုင်မှုအခွင့်အရေးရှိနေတယ်အခုအင်ဝင်းပွဲလည်းဖြစ်တယ်ဆိုတော့အဲသူတို့တက်ကတော့မျိုးနဲ့ချက်အဖြစ်ရှိနေပါတယ်ဟုတ်တယ်ဗျဒီလိုပဲပြီးတော့ဒီခရစ်မတ်ကာလာရောက်လာပြီးဆိုတော့အသင်းတွေတို့ကတော့အမှတ်တရတော့ဘွဲ့ချက်တွေလည်းများလာပြီးဆိုတော့ရားနိုင်တယ်မှာရအောင်တော့အမှတ်တရရှူထားဖို့တော့လိုရတယ်ဗျနော်ဒါမှလည်းဘယ်လိုမှမတချို့ပရီ
ဒီခုလက်ရှိညီပြားတဲ့လက်ဖြစ်တဲ့ဆိုတော့ဘယ်လိုပဲစိတ်တက်အင်အားကိုအကုန်လုံးကတော့ပြန်ပြီးတော့အပေါင်းလက္ခဏာပြန်ဆောင်နေမှာပေါ့နော်အဲ့တော့ကျွန်တော်ဗီလာတော့ကောင်းကောင်းရှင်းနိုင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါအဲဒီဝန်နဲ့ပတ်သက်လို့ကျင်းနေထားပြောမယ်ဆိုရင်တော့အက်စတိုမီလာမူလဖွင့်နေထားတဲ့လေဗယ်အရှုံးကနေပြီးအခုလိုတဲ့လေဗယ်60ဖြစ်လာပါတယ်ကိုပေါင်းကြီးကလည်း၃လု
နောက်ပြီးတော့အိမ်ကုန်းနဲ့ဖြစ်တယ်ဆိုတော့သူတို့တွေအရှုံးခံပါမလားပေါ့နော်လုံးဝမဖြစ်ပြအောင်အနည်းဆုံးတည်ရတော့ကစားနေမှတည်ကြအကိုကတော့ဒီဘွဲမှာအဲဝက်စ်ဘရွန်ဘော်ရီနဲ့ဂိုးအောက်ပေါ့နော်ဂိုးအောက်ကတော့အဖြစ်နိုင်ဆုံးအကွက်ပေါ့နော်အဲအဲ့တော့ဂိုးအောက်ကိုဒီဝက်စ်ဘရွန်ဘော်ရီနဲ့တွဲကစားသေးချင်ပါတယ်ဟုတ်ကဲ့ကျွန်တော်မြင်ရသလိုရှင်နေဒီပြသေးရဲ့ဒီပထမဆုံးပွဲမှာတော့ဒါဝက်စ်ဘရွန်ကဒီရမယူရမယ်လို့ထင်နေအဲ့တော့ကျွန်တော်လည်းဝက်စ်ဘရွန်ကိုပဲကြိုက်မိပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဆွေးနွေးသုံးသပ်ပြီးတော့တာကတော့ဒီညမှာကစားမယ်ပရီးမီးယားလိဂ်ပွဲစဉ်၄ပွဲကြောင့်ဆွေးနွေးသုံးသပ်ပြီးတော့တာဖြစ်ပါတယ်မနက်ဘက်ကျလည်းနံပါတ်ကြီးChelsea တင်းရဲ့ပွဲအပောင်ပေါ့နော်နောက်ထပ်2ပွဲကျန်ပါသေးတယ်အဲ့ပွဲတွေကိုလည်းဆွေးနွေးသုံးသပ်ပြီးတော့မှဖြစ်တဲ့အတွက်ပရီးဘောလုံးစားပိတ်သက်များအားလုံးဆက်မကြည့်ချူအားပေးဖို့လည်းဖိတ်ခေါ်အပ်ပါတယ်ခင်ဗျာကြည့်ရှုအားပေးတဲ့ပိတ်သက်များအားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ရှိပါခင်ဗျာ